မိုဘိုင်းငွေပို့ငွေလဲစနစ်ကိုအခြေရခံပြီးအကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေနဲ့ဖမ်းဆီးခံရမှုမှာကမ္ဘောဇာဘဏ်ရဲ့ KB အသုံးပြုသူတွေကအများဆုံးပါဝင်နေပါတယ်။ထောင်ဒဏ်10နှစ်ကနေတသက်တကြုံထိချနိုင်တဲ့အကြမ်းဖက်တိုက်ဖျက်ရေးဥပဒေပုံမှာ90ညနဲ့တရားစွဲဆိုခံရသူအများစုကမိုဘိုင်းငွေလွှဲအကောင့်တွေပိတ်သိမ်းခံရပြီးတဲ့နောက်ဖမ်းဆီးခံရတဲ့သူတွေလို့အမှုတွေကိုလိုက်ပါဆောင်ရွက်ပေးနေတဲ့ရှေ့နေအတိုင်းဝိုင်းကနေသိရပါတယ်။ကေပီအိုဝေပေးမှာရောသူတို့စောင့်ကြည့်နေတဲ့အကောင့်တွေရှိပါတယ်။အဲ့ဒီတွေကိုဝင်ထွက်တဲ့အကောင့်တွေကိုဆက်လက်စစ်ပါတယ်။အဲ့ဒီနောက်ပိုင်းအဲ့ဒီလိုငွေအဝင်ထွက်အမောက်များတဲ့သူတွေကိုအေးချမ်းလားဆိုပြီးကြည့်ရယ်။မဟုတ်ဘူးဆိုတေချာဆက်ကြည့်ရယ်။မတင်ငါရင်ဘဏ်ကနေတောင်းကြည့်ရယ်။လိမ့်စာပါအတိုင်းအိမ်ကိုလိုက်လာကြတယ်။စစ်လို့ထောက်ပံ့ထားတာတွင်အမှုဖွင့်တယ်။အခုနောက်ပိုင်း90ညအမှုတွေ80ရာခိုင်နှုန်းအမှုဖွင့်ခံရတာတော့ကေပီနဲ့ဝေကြောင်ပါမြန်မာနိုင်ငံမှာမိုဘိုင်းဖုန်းကနေတဆင့်ငွေလွှဲပြောင်းနိုင်တဲ့စနစ်များစွာရှိပေမဲ့ KBZ ပေးနဲ့ဝန်မှန်းနီးဝန်ဆောင်မှုတွေကလူသုံးများပါတယ်။အာဏာသိမ်းပြီးနောက်ပိုင်းဝန်ဆောင်မှုနှစ်ခုစလုံးမှာပိတ်သိမ်းခံရတာတွေရှိပေမဲ့အကောင့်ဘဏ္ဍာခုလောက်ကိုပိတ်သိမ်းထားတယ်ဆိုတာကိုတော့ဝန်ဆောင်မှုကုမ္ပဏီတွေကထုတ်ပြန်လာတာမရှိသေးပါဘူး။အကောင့်ပိတ်ခံရသူတွေကတော့ KB အကောင့်တွေပိတ်သိမ်းခံရတာများတယ်လို့ပြောကြပါဗျ။ကမ္ဘောဇာဘဏ်ရဲ့ KB ကိုအသုံးပြုကြတဲ့ပြည်သူတွေရဲ့အကောင့်တွေဟာအကြောင်းမျိုးမျိုးနဲ့ပိတ်သိမ်းခံနေရပြီးထည့်သွင်းထားတဲ့ငွေကြေးတွေကိုလည်းပြန်လည်ထုတ်ယူခွင့်မရကြပါဘူးပြီးခဲ့တဲ့စက်တင်ဘာလအတွင်းကယာကီမုန်တိုင်းဒဏ်သင်ပြည်သူတွေအတွက်ကယ်ဆယ်ရေးနဲ့ပြန်လည်ထူထောင်ရေးကျပ်ငွေ10ဘီလီယံတိမ်ပေါင်းတသိန်းမတီလူဒန်းမယ်လို့ကမ္ဘောဇာဘဏ်ကကြေညာခဲ့ရမှာပိတ်သိမ်းခံရတဲ့ပြည်သူတွေကလူဒန်းငွေတွေပေါ်ဝေဖန်မှုတွေရှိခဲ့ပါတယ်ဒီရေးပေးအတွက်ကိုဟာကေပီဇပေးကနေပြီးတော့ဒီ10ဘီလီယံပေါ့နော်ဒီတိမ်ပေါင်းတဲ့ဒိန်ဘောနော်တိမ်မောင်းတဲ့လှူတဲ့အပေါ်မှာဒီကျွန်တော်အမြင်ကတော့ဒီဒါကျွန်တော်တို့ပတ်သက်ဒီလိုပဲလို့တော့ကျွန်တော်တို့မြင်တာဗောနော်ဟိုကျွန်တော်တို့ပတ်သက်ဒီပဲဆိုတာကျွန်တော်အပါဝင်ဗောနော်ဒီ KBZ ပေးပိတ်ခံရတဲ့လူပေါင်းဟိုကတိန်ကနန်းလောက်ရှိတယ်ဗျတိန်ကနန်းလောက်ရှိတဲ့အနေထားမှာအာဒီအေးငွေကြေးတွေကလည်းဒီဘီလီယံနဲ့ချီပြီးတော့များစွာအဲ့ဒီအကောင့်ပိတ်ရင်းနဲ့တို့ထိန်းသိမ်းထားတာတွေရှိရပါဘူးနော်အဲ့ဒီထိန်းသိမ်းထားတာတွေကလည်းဒီဘယ်တော့ပြန်ဖွင့်ပေးမလဲဆိုတဲ့ရည်ရရာဒီဖြည့်ကြားချက်တွေထုတ်ပြန်ချက်တွေတို့မှမရှိဘူးတို့ကတော့အကန့်အသတ်မရှိဒီထိန်းသိမ်းထားလိုက်တယ်ပေါ့နော်အဲ့တော့ဒီငွေတွေတွေကနေပဲဒီပြည်သူကိုပြန်ပြီးတော့တို့ပြန်ပြီးတော့လှူဒန်းတဲ့ပုံစံမျိုးလုပ်တာပေါ့နော်2022ခုနှစ်မှာကမ္ဘောဇာဘဏ်ကထုတ်ပြန်တဲ့စင်းအရာရွေရောက်ပြီးသူ၃ဦးမှာတဦးကသူတို့ရဲ့ KB ဝန်ဆောင်မှုကိုအသုံးပြုနေကြတယ်လို့ဖော်ပြထားပါတယ်။ KB အကောင့်ကိုဖွင့်မယ်ဆိုရင်နေရက်လိပ်စာအပါအဝင်ကိုယ်ရေးအချက်လက်တွေဖြည့်သွင်းရပါတယ်။သုံးဆွဲသူတွေရဲ့အကောင့်တွေကိုစစ်ကောင်စီကစောင့်ကြည့်ပိတ်သိမ်းတာတွေရှိလာတော့ဖြည့်သွင်းထားတဲ့အချက်လက်တွေကတဆင့်နေရက်လိပ်စာအတိုင်းရှာဖွေဖမ်းဆီးမှုကိုခံကြရတာဖြစ်ပါတယ်။အဲဒီလိုဖမ်းဆီးခံရသူအများစုကစစ်ကောင်စီကိုစန့်ကျင်သူတွေနဲ့စန့်ကျင်သူတွေကိုထောက်ပံ့ပေးနေသူတွေလို့ယူဆခံရတဲ့ပြည်သူတွေဖြစ်တယ်လို့တော်လှန်ရေးတိုင်းဝိုင်းကပြောပါတယ်။ဒီမှာအတိတ်တယောက်ဆိုလို့ရှိရင်သူပိတ်ခံထားရတာတစ်နှစ်လောက်ရှိပြီ။ဒါပေမဲ့အဲဒီနောက်ပိုင်းမှာပေါ့နော်ဒီတစ်နှစ်ကျော်နောက်ပိုင်းမှာသူ့ကိုလာရှာရယ်ပေါ့လေ။ရုံဆုံးတော့ဒီရက်ွက်ရုံကရင်လာပြီးတော့မေးရယ်မြန်းနေပေါ့နော်။ဒါမျိုးရှိရယ်ပေါ့လေ။အဲဒီကလေးကတော့သူကရှောင်လိုက်နိုင်တဲ့အတွက်ဟိုသူတော့ဘာမှဖြစ်သွားဘူးပေါ့လေ။ဒါမျိုးလို့တော့သူရှောင်နေရတာပေါ့လေ။အဲနောက်ပိုင်းမှာတော့အဲဒီရဲတွေပေါ့နော်။ရဲတွေထပ်ပြီးတော့လာရှာရယ်လို့တော့ဟိုကြုံရတယ်ပေါ့လေ။မိုဘိုင်းဝန်ဆောင်မှုအကောင့်ပိတ်သိမ်းခံရမှုကြောင့်ထောင်ဒဏ်နှစ်ရှည်အကျဉ်းကျခံရသူတွေရှိတယ်လို့အကောင့်ထဲမှာကျန်ရှိတဲ့ငွေကြေးတွေကိုပြန်လည်ထုတ်ယူခွင့်မရတာကြောင့်ငွေကြေးအမြောက်များဆုံးရှုံးလိုက်ရသူတွေလည်းရှိပါတယ်။ဒါကြောင့်မိုဘိုင်းဝန်ဆောင်မှုလုပ်ငန်းတွေကစစ်ကောင်စီနဲ့ပူးပေါင်းပြီးပြည်သူတွေရဲ့သတင်းအချက်အလက်လုံခြုံမှုနဲ့ပိုင်ဆိုင်မှုတွေကိုချိန်ချောက်နေတာလို့ဝေဖန်မှုတွေလည်းရှိပါတယ်။တော့ဘယ်လိုဖောက်လို့မရပါဘူး။ဘာလို့လဲ။သူကောက်ပေးတယ်ဆိုတော့ချက်ကညံ့ချက်ရှိလို့အကြောင်းအရာတစ်ခုရှိလို့သူကဘယ်ကောင်းကောင်းကိုပြေးပါဆိုတော့လမ်းခိုင်းပါပဲပြေးတယ်။ဟုတ်ကဲ့။အရင်ကကိုယ်ဘာအတားရတဲ့ဆံမာရီအကောင့်ကိုကိုယ်ပဆံမာရီစီးပြောင်းတော့ဘယ်ဘာမှမလုပ်ပါဘူး။ဘဝအကြောင်းအရာတစ်ခုရှိလို့ပြေးခိုင်းတာဖြစ်တယ်။သူတို့ရောပြည်ရေးရပြီလားဗောနော်ပိတ်သိမ်းခံရသူတွေကကမ္ဘောဇာဘဏ်ကိုဆက်သွယ်မေးမြန်းရမှာတော့ဗဟိုဘဏ်ရဲ့ညွှန်ကြားမှုအရပိတ်သိမ်းတာဖြစ်တယ်လို့သာပြန်လည်တုံ့ပြန်ဖြေကြားခဲ့တယ်လို့ဆိုကြပါဗျ။ KB သုံးဆွဲတဲ့ပြည်သူတွေရဲ့အကောင့်တွေကိုဘာကြောင့်ပိတ်သိမ်းတာလဲ။ဘလို့ညွှန်ကြားချက်တွေနဲ့လှုပ်ဆောင်ခဲ့လဲဆိုတဲ့အချက်အပါဝင်အသေးစိတ်အချက်အလက်တချို့သိရှိနိုင်ဖို့ ARD အနေနဲ့ကမ္ဘောဇာဘဏ်ကို
email နဲ့ဆက်သွယ်မေးမြန်းထားပေမယ့်ဒီသတင်းထုတ်ပြန်တဲ့အချိန်ထိထုတ်ပြန်ဖြေကြားမှုမရရှိသေးပါဘူး။